ပြဿနာအားလုံးကိုဖြေရှင်းနိုင်တဲ့တော့ချက်เนาะပြောမယ်เนาะပြဿနာအားလုံးကိုဖြေရှင်းနိုင်တဲ့တော့ချက်ကိုရီးယားနဲ့တာဝိတ်ကိုရီးယားကအကောင့်ကြီးတယ်နှစ်ပန်းလုံးလို့ပဲထောင်ထောင်မောင်းမောင်းเนาะခုနှစ်ပေ၈ပေတောင်ရှိတယ်၉ပေတောင်ရှိတယ်เนาะတာဝိတ်ကခြာသိပ်ပူပူလေးရုပ်နဲ့နိုင်ရှင်လာမယ်ပြောမယ်เนาะအတွေ့အကြုံနဲ့နိုင်ရှင်လာရင်အတွေ့အကြုံနဲ့ရုပ်ရည်နိုင်ရှင်လာရင်ဘလို့မှတာဝိတ်မနိုင်ဘူးဒါပေမဲ့တာဝိတ်ကကိုရီးယားထက်ကြီးတဲ့အရာပါရှိတယ်ယုံကြည်ခြင်းပိတ်သိက်ယုံကြည်ခြင်းကြီးတော့ကြောင့်ကိုရီးယားကိုနိုင်သွားတာခန္ဓာကိုယ်ကြီးတော့မဟုတ်ဘူးအတွေ့အကြုံဘူးများလို့မဟုတ်ဘူးယုံကြည်ခြင်းကြီးတော့အရာလူတွေအရန်ကြောက်စရာကောင်းတဲ့ကိုရီးယားဆိုတဲ့ကောင်ကိုနော်တာဝိတ်ကဘာမှမဖြစ်တယ်လို့ဘာမှမဟုတ်တယ်လို့လုပ်လိုက်တာအမတိဒီကောင်ဖះမတိဘူးတဲ့နမနစ်နဲ့ငါတုကောင်းကိုဖြတ်မဲတဲ့ခွေးကျွေးမဲတဲ့နော်ပြီးတဲ့ခါမှာတဲ့ဘာလဲငါကိုဖះခင်ကတော့မှရှိတော့ကချင်တက်ကိုနိုင်ခဲ့တယ်တဲ့ဒီကောင်ကချင်တက်တော့မှဘာမှတန်ဖို့မရှိဘူးတဲ့ဖះမတိတဲ့အတွက်ကြောင့်လေ तू ကကြောက်စရာအယံကောင်းတဲ့ကိုရီးယားကိုလေကြောက်စရာမကောင်းအောင်လုပ်လိုက်တာနော်ပြီးတော့ तू ကသူ့ကို तू မြင့်လိုက်တာသူယုံယုံချင်းကို तू မြင့်လိုက်တယ်ကြောက်စရာကောင်းတဲ့ကိုရီးယားကိုပျော်ရဆိုင်လိုမျိုးပဲဖြစ်သွားအောင်လုပ်တယ်နော်ဆရာပြောမယ်နော်နင့်အတွက်ကိုရီးယားတွေရှိလိမ့်မယ်နင့်အရန်ကြောက်တဲ့အရာကပါလေအကျွေးလားအဆရာအကျွေးသိန်း900သိန်း1000လားဘာမှမဖြစ်တယ်လို့လုပ်လိုက်နော်ပပလေးဒီလားအကျွေးကြည်ယုံမကငါဒီထက်အကျွေးသိန်း1000တော့ပပလေးกว่าအကျွေးသိန်း1000ပပလေးกว่าနားလေလားအရန်နင့်အတွက်ကြီးအောင်မလုပ်နဲ့ကြောက်အောင်မလုပ်နဲ့ငါဒီယောဂပပလေးกว่าပပလေးဖြစ်အောင်လုပ်ဒီလားဖယားကငါဖယားကတတ်နိုင်တယ်ငါဖယားကကြီးမြတ်တယ်ငါဖယားကအကျွေးထက်ကြီးတယ်ဆိုပြီးမှဒီအကျွေးသိန်း900 1000လောက်ကတော့နားလေလားဒီယောဂလေးယောက်ကတော့ခမပေါ်ရစိတ်လိုမျိုးဖြစ်အောင်လုပ်လိုက်เนาะယုံကြည်ခြင်းထွက်လာကြီးလာเนาะဒီလားအဲယုံကြည်ခြင်းတဲ့မှာเนาะပပလေးအကျွေးသိန်း900ပပလေးအကျွေးသိန်း1000ပပလေးဒီယောဂါကဆရာဝန်ကအရန်ကြောက်ဆရာကောင်းအောင်လုပ်တယ်ပပလေးပပလေးလို့ပြောလိုက်ပပလေးနော်နိယုံကြည်ချင်းကိုယောဂါပေါ်မှာမြင့်လိုက်နိယုံကြည်ချင်းကိုအကျွေးပေါ်တင်လိုက်ဘာမှမဟုတ်တဲ့ပုံစံမျိုးဘာတာလီကတော့ခင်ဗျာသိန်း900 1000လောက်ပပလေးနားလေလားနော်ဖះငါ့ကိုပေးရင်သိန်း1000ချီ1000ချီပေးနိုင်တယ်နားလေလားโอเคနော်တာဝိတ်ကအကောင့်တီးပြီမဲ့အရက်ပူပေမဲ့သူယုံကြည်ခြင်းမြင့်တယ်ဆရာပြောမယ်နော်ဘာမှမဟုတ်တယ်လို့လုပ်လိုက်တင်ပြတနာဘာမှမဟုတ်တယ်လို့လုပ်လိုက်နော်โอเคနော်ယုံလိုက်ဖယားကနင့်ပြတနာတာကြီးတယ်ဖယားကနင့်ပြတနာလောက်ကတော့ပပလေးပဲဖယားတလောက်ကြီးမြတ်တဲ့ဖယားစัจကြရာတစ်ခုလုံးကိုဖန်ဆင်းတော့ဖယားကတော့နင့်ပြတနာကတော့ပပလေးပဲနော်သူယုံချမယ်ပြီးတော့ကျွေးကြောပစားနဲ့ကျွေးကြောနားလေပပလေးအကျွေးသိန်း900ပပအကျွေးသိန်း1000ပပဒီပြဿနာကပပလေးနားလေလားโอเคเนาะပပလေး